အင်္ဂလာပါဗျာအားလုံးကျန်းမာပါစေချမ်းသာပါစေဘိုင်ယဂိုမြင်နာမြင်ပြီးဘိုင်ယဂိုတန်ကြာပြီးတနေ့ကိုပျော်ရွှင်ကြပါစေဗျာနော်ဒီနေ့ကတော့28ရက်10လ2024ညောင်3កောင်းရဲ့နှစ်ပတ်လည်နေ့ပေါ့ဗျာနှစ်ပတ်လည်အစောကခံလိုက်ရတဲ့နေ့ပေါ့နော်တိုင်းကြီးမှာကစင်ကြီးတွေဖြစ်စပီးရှောင်းနေစပီးဒီအကုန်လုံးဘဝမျိုးစုံပြတ်ပြီးတော့နော်တက်ဖြတ်မှုမျိုးစုံနဲ့တက်ဖြတ်လိုက်ကြတယ်တက်ဖြတ်ကြတယ်အဲ့ဒီမှာအများစုတည်တည်တာတော့ရဲနဲ့ကြက်ခိုင်ရေးပါတီဝင်နေပေါ့နော်တော်တော်များများတည်တည်ကြတယ်ပျက်စီးကြတယ်တည်တည်မှုကများတယ်ဒါကိုကျွန်တော်ပြောချင်တာလေးတစ်ခုချက်သူတို့တက်တာကြပြန်တော့လဲဘလို့တက်လဲလေဘင်းနေပြီးပြီးတော့တက်တယ်နားတွေဖြတ်နှာခေါင်းတွေဖြတ်အကုန်လုံးတကယ်ဟိုငရေကြီးကိုချက်ချင်းရောက်သွားတဲ့ပုံစံမျိုးကြီးကိုဖြတ်ကြတာရှိတယ်နော်တက်တာခြေတွေဖြတ်တယ်လက်တွေဖြတ်ပြီးတော့ဒါအကျန်းဖတ်ကဲလုံဆောင်ချက်တရားအမတန်ကြောက်ဖို့လည်းကောင်းတယ်လို့အမတန်လူကိုလူလူပဲမမြင်တော့တဲ့အပိုင်းတွေရှိတယ်ရခိုင်မှာဆိုလဲအဲ့လိုပဲဖအေးဦးသမီးကပြန်ပြီးဒါနဲ့ခုတ်ပြန်တက်တဲ့ခါကျတော့အဲ့အရေးခင်းနေအဲ့ဒီပြဿနာကြီးဖြစ်တော့နောက်ဆုံးပါပြတဲ့ဒီသမီးတဲ့ဒါခြေတဲ့ဝင်းနေမှာလက်ပြတ်ပြီးတော့အခုဘုံဝင်းနေမှာအပေါ်ဒုံးမှန်ပြီးတော့လက်တွေပြတ်ဒီလိုမျိုးဝိတ္တိဝိတ္တိပြတ်နေတာဒါမဲ့ကျွန်တော်ပြောချင်တာတော့ဇနီးတာပါတန်ဇနီးတီပေါ့ဗျာသူတို့အကျိုးတွေပေးကြတာပေါ့နော်သူတို့အကျိုးတွေပေးကြတာပေါ့ဒီနေရာမှာပြောချင်တာကတပ်မတော်ရဲ့ကာကွယ်ရေးဦးစီးချုပ်တွေတပ်မတော်အကြီးအကဲတွေဒါတွေကိုမမြင်မတွေ့ဘူးလားမကြည့်ဘူးလားမမြင်ဘူးလားယနေ့ဟိုဘုဒ္ဓနိုင်ကစ်မှာဆိုလဲကြီးတဲ့တဲ့ဒါမင်းကဖြစ်သွားတာဆိုလဲမင်းကအဲ့ဒါ၅ဦးကိုနော်ဒါကျွန်တော်တို့ခုနေမှာမကွေးတိုင်းအဲ့ထီးနှင်းမှာလဲအဲ့လိုပဲဒလန်ဆိုပြီးတော့တတ်ကြတယ်တပ်လိုက်တယ်၅ဦးကိုဟုတ်လားအဲ့မင်းကဖြစ်တဲ့ကစ်မှာနော်အဲ့ထီးနှင်းမှာအဲ့တော့ဒါတွေကကျွန်တော်တို့ဒါအာကပြောရမယ်ဆိုလို့ရှင်တော့တက်မလောမှာပဲတာဝန်ရှိတယ်ဗျာ။နော်တက်မလောမှာပဲတာဝန်ရှိတယ်။ဒါတက်မလောကတာဝန်ရှိတဲ့အဟိုကိုယူတဲ့တာဝန်ကိုတော့အမြန်ဆုံးကျွန်တော်တို့ဒီ2000ဒီ30 20ကိုဆစ်စင်ရေးသူတို့ကဒီနေ့မှသူတို့ပွဲသိမ့်တဲ့နေ့ဆိုရင်မနဲ့ပြန်စပြီးတော့ကျွန်တော်တို့ကဟုတ်လားဟို7/30/28ဆစ်စင်ရေးကျွန်တော်တို့ကလောက်ရတော့28ကနေမှကျွန်တော်တို့ကစပြီးဒေါင်းလေးကိုပိတ်ရတော့မယ်เนาะအခုကျွန်တော်တို့အဲမှာဆိုလို့ရှိရင်ဒါတက်စီယုံနဲ့စားတာမှာတက်စီယုံနဲ့စားတာမှာဒါအေဒီနဲ့ပွဲကတယ်ဒါလည်းဟိုအောင်မြင်မှုရတယ်เนาะအေဒီလည်းထွက်ပြေးတယ်နောက်ကနခကငါ့ကိုနေမြင်ရှင်းနခကငါ့ကနေမြင်ရှင်းနေတဲ့အချိန်မှာသူစူတာရွာတို့စူတာရွာတွေကဗလီတွေကနေပြီးတော့ဗလီတွေကရဲ့နောက်ခရိုင်တရားယုံတွေကနေပါအဝေးကနေပြီးတော့ပြစ်ခတ်တာရှိတယ်နော်မနဘာနဲ့ညနေပိုင်းနောက်ထူပြစ်ခတ်တာရှိတယ်ဒါလည်းကျွန်တော်တို့ဒီဘက်ကနေပြန်လဲတစ်ဖက်နဲ့ပြန်လဲတိုက်ခိုက်ဟိုပြန်လဲပြစ်ခတ်တာဒီတော့ရှိတယ်ဒါပဲ area ကတော့ထွက်ပြေးသွားကြတယ်နောက်ညာမိုင်းကျတစ်ခေါက်ပြန်လာတယ် EPG ရုံခရိုင်တရားရုံနဲ့အဲ၃မှန်တန်တာမှာဒီလို RPG တွေနဲ့လန်းလန်းပြစ်တယ်ပေါ့ဒါပဲနခကငါလည်းဒီလိုလက်နဲ့ကြီးတွေနဲ့ဟိုပြန်လဲပြစ်ခတ်လိုက်ပြန်လဲပြစ်ခတ်တာတော့ရှိတယ်သူတို့ဒီတိုက်ပွဲကတော့အကြီးတော့မဖြစ်ဘူးဒါပဲ area ထွက်ပြေးသွားကြတာရှိတယ်ဒီစစ်တွေပါပါဆိုပုံနဲ့ကြုံမှမှာစစ်တွေဒီပဲအဆက်ပေါ့နော်မီးလောင်ရွာတို့ရာတန်ရွာတို့ဗာလဲဝါဘိုးရွာတို့မှာဆိုလို့ချင်းအခု area စုဖွဲ့နေတယ်စုဖွဲ့နေတဲ့နေအောင်ဒီကတနက်ကြီးတွေနဲ့တောက်ဆောက်ပြစ်ခတ်ပြီးတော့ရှင်းနေတာရှိတယ်နော်ဒီစဘာတာတို့ညိုရောင်တို့ခမောင်းတော်တို့ကန်ချောင်းတို့မှာဆိုတော့မနည်းရတော့ညာ7နာရီခွဲလောက်မှာဖစ်တူတယ်ပြီးတော့ဒီဘက်ကနေမှာကျွန်တော်ဗာပြန်လုပ်လိုက်ဆိုအမြောက်အတွဲလိုက်ဒုံးနေတောက်လျှောက်ရှင်းနေတယ် area ကတော့ဒါတော်တော်များများဟိုတဖြည်းဖြည်းဆုပ်ပြတ်တက်လာပြီအနေတိုင်းတော်တော်ကျင်းလာပြီနောက် A ရဲ့လက်နက်ခရံမီဟိုနဲ့ကားကိုလည်း6စီးကိုလည်းတပ်မတော်ဖမ်းဆီးလိုက်တာရှိတယ်အဲ့တော့အဲ့ဒီရခိုင်ဘက်ကတော့ဒါကျွန်တော်တို့တဖြည်းဖြည်းနဲ့စိတ်ချမ်းသာစရာတွေပေါ်လာလိုက်မယ်နံပါတ်1သူအကြမ်းဖက်တွေအားလုံးဒီဘာဖြစ်တယ်လဲအကြမ်းဖက်တွေအားလုံးကစားဝတ်နေရတဖြည်းဖြည်းကြာလာတာနဲ့များပိတ်ဆို့မှုတန်ကြောင်းဒါတော်တော်ကြီးကိုအခက်ခဲအငတ်ပေးနဲ့ရင်ဆိုင်ရမယ်ရခိုင်ဆိုလဲရှိတဲ့လဲဆိုင်လို့မရကားလမ်းရှိပြီးကားသွားလို့မရတဲ့ဘဝတွေအခုဖြစ်ပြီနောက်ဒီတက်ဆုံးမယ်နောက်ထပ်ဒီတက်ဆုံးမယ်တားလိုက်တော့လူလူချင်းတက်ပြီးတော့စားကြတဲ့ဘဝမျိုးတွေဖြစ်လာလိမ့်မယ်အဲ့ဒါခင်ဗျားတို့ AEO ထောက်ပံ့ AEO ထောက်ခံတဲ့သူတွေအခုအချိန်မှာမခင်ဗျားတို့နောင်နာမရဘူးအတီတရားမရှိဘူးဆိုရင်တော့ခင်ဗျားတို့ကကန်တရားပဲခင်ဗျားတို့လူမျိုးခင်ဗျားတို့အချင်းချင်းပဲပြန်တက်နေကြတယ်လို့ပဲကျွန်တော်တို့ကသုံးသပ်တယ်မြန်မာလူမျိုးတွေဗမာလူမျိုးဆိုတာကတော့ခင်ဗျားတို့အကာအကွယ်ပေးတဲ့လူတွေကျမတို့ဒါတကယ်လို့တွတ်တက်မယ်နားလဲတက်မယ်တိတက်တဲ့အတ္တိတရားတစ်ခုရှိမှဆိုဒီဗမာလူမျိုးအတိုင်းဝိုင်းကဘသူ့ဟိုမှာစော်ကားရတာတစ်ခုမှမရှိဘူးရခိုင်နေဒီဗမာပြည်ဘက်ကိုရောက်လာတဲ့ဆိုလဲအကုန်ချမ်းသာကြော်ွားတဲ့သူတွေရှိတယ်เนา
ရခိုင်နေဆိုတော့ရခိုင်တိုင်းတွေဒီတယောက်နဲ့တယောက်ကနိုင်ကျင်နေဆိုတာမရှိမြန်မာလူမျိုးနိုင်ကျင်သွားဆိုတာတယောက်မှမရှိဘူးနော်မြန်မာလူမျိုးတွေအမြဲတမ်းသိခဏ်ကြတဲ့ကိုယ်နိုင်ငံနဲ့ကိုယ်တိုင်းရင်းသားပေါင်းစုံတွေအကုန်လုံးကိုချစ်ချစ်ရင်းနှီးနဲ့အမြဲတမ်းနေတတ်ကြတယ်အဲ့ဒါပေါ်မှာစော်ကားတာကတော့ဒီစော်ကားတဲ့ကံတရားကတော့ခံကြရမှာပေါ့နော်မြန်မာလူမျိုးကတော့အားလုံးကိုချစ်ကြတယ်ဒါပေမဲ့အားလုံးကတည့်ပြီးတော့မြန်မာဝဲပြတ်ပြီးတော့ဗမာဆိုပြီးမုန်းကြတယ်ဟိုဒါဝါဝါပဲဆိုလို့ရှိရင်ဒီကြောင်လားဆိုဘက်မှာဗမာမဝင်ရတွေဖြစ်လာတယ်เนาะဗမာမဝင်ရဆိုရင်ခင်ဗျာကျွန်တော်ပြောပြမယ်ဒီဝါတွေရနေကိုကန့်နေပဲပေါ့ဗျာဒါ2020 ရုံမှာချက်တွေပေါ့ဒီဝါကိုအရင်ဆုံးပြောနေတာဇူလိုင်10ရက်အခုပေါ့ဒီဇူလိုင်10ရက်နေ့မှာတော့ဒီမြောက်ပိုင်းစစ်စင်တွေလုံနေတဲ့အချိန်မှာဗာပြတန်ရမ်းမျိုးဝါဝင်လာတယ်ပြီးလဲပြီးတော့သူကအခုဘယ်လိုပြောမလဲဆိုသူတို့အပိုင်မျိုးကအခုကအုတ်ချုပ်ရတာစတင်သွားပြီဝါနော်ဘလောက်ဒီလူကားဝနေလဲတောင်တောက်တော့မသိတာလားသိတာလားမလောက်တာလားတော့မသိဒီကျွန်တော်တို့ဒီတန်ရန်အောင်တော့မလောက်ဘူးဆိုတာကဒါအံ့ဩစရာဖြစ်နေတယ်တန်ရန်မှာဝဝင်ချလာတယ်ဝနေနဲ့တန်ရန်နဲ့လည်းမဆိုင်သူတို့နေပြီးအုပ်ချုပ်ဘူးလို့နေအခုရွာအကြီးငယ်အကုန်အသေးကြိုက်တာလာခဲ့တရွာဦး20ခလေးငယ်20လာခဲ့သူတို့စစ်တပ်နန်းနေပို့ပြီးကြောင်းဒါမဲ့ပြီးွားလို့ရှင်စစ်တပ်နန်းနေအခုခလေးတွေအကုန်ပို့လာမြင်းနေပါလဲလူမှုကွန်ရက်မှာလဲဟုတ်လားသူတို့မှာလဲသတင်းထုတ်ပြန်တိုင်းတွေ့တယ်ဒါလည်းတရွာ20နဲ့ကောင်းတယ်တန်ရန်ကလေးတွေရောအများကြီးပဲအဲ့တော့ဒီရဲ့အပြည့်ဒီရဲ့ကိစ္စမှာတောင်းမှာဘယ်လိုလုံးဆောင်မလဲဆိုတာကိုပဲကျွန်တော်တို့ကဒါပြောနေတယ်နောက်တစ်ခုကျွန်တော်ပြောတယ်ဒီဝဝဂိတ်ကိုပိတ်လိုက်တာဟာဝဝဂိတ်ကိုပိတ်ထားတာအမတန်ကောင်းတယ်ဟိုဘက်မှာသူရိတ်ခါတွေပြတ်တယ်ဒါပေမဲ့ပြောင်းဖွင့်လိုက်တော့နည်းနည်းဟိုသူတို့တို့အေးဆေးဖြစ်သွားတာမျိုးရှိတယ်နောက်အဲ့လိုပဲမူဆယ်မျိုးအထက်မှာဆက်ပန်ခန်းဂိတ်ကိုပိတ်ထားတာအခုလက်ရှိပိတ်ထားတော့ဒါမကောင်းတာကောင်းတယ်အဲ့လိုမျိုးပဲဇက်တိုက်ပိတ်ထားလိုက်ပါအဲ့ဒါဆိုလို့ရှိရင်ပို့ပြီးတော့အစင်ပြေလာနိုင်မှလို့ကျွန်တော်ယူဆတယ်အခုလောလောဆယ်ဝါမှာကောကိုကန့်ဘက်မှာကောကိုကန့်ကျွန်တော်တို့ဒီလောက်ကင်တို့ဘာလို့ဆိုရင်အစားတောက်တွေပြက်ကုန်ပြီနော်တဖြည်းဖြည်းပြက်တော့မယ်စံလေးဆိုပြက်တော့မယ်စီလေးပြက်တော့မယ်အခုစီလေးဆိုတအားတန်းစီနံဒါတိုင်းတိုင်းကလွန်းလို့ကျန်တာဆိုတိတ်အများကြီးမြောင်းကြတော့နော်နောက်တဖြည်းဖြည်းကြောင့်လို့ရှိရင်အဲ့လိုပါတဖြည်းဖြည်းတဖြည်းဖြည်းနဲ့ဆုတ်ယုတ်ပြီးဘွားပြက်လာနိုင်မယ်ဒီချိန်မှာတမ်မော်မှာမဖိနိုင်ဘူးဆိုလို့ရှိရင်တော့ဒါတမ်မော်ရဲ့ဟိုအင်အားရှိမှတိုင်းရင်အင်အားရှိမှဆိုတာကတော့တိုင်းပြည်ချိုးနဲ့သွားမလားဆိုတာကြည့်ရမယ်တမ်မော်အင်အားပဲတကယ်မရှိတော့တာလားဘယ်လိုလဲတော့မသိဘူးဒါဒီချိန်မှာကျွန်တော်တို့ဒီ2လအတွင်းပါပဲ2လဆိုတာကျွန်တော်ဒီစင်မှာ12လအထိပေါ့ဗျာနော်အဲ့ချိန်မှာအောင်မြင်မှုကလုံးဝโอ้ชิตูดาลงอ่ะไม่ရှိတော့ဘူးဆိုလို့ရှင်တော့ဒါပွဲอ่ะတိမ့်ပြီတေဘက်ကလည်းတော့အကြာကြီးရက်တက်မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့စားသောက်ကုန်တော့ခွဲပြုတ်ဝေးမယ်ဒါထထလိုက်ဟုတ်တယ်သို့တော်လည်းပဲရေရှိမှာတို့ရဲ့အကျိုးစီးပွားထိခိုက်မှုလည်းရှိတယ်เนาะအဲ့ဒါဒီချိန်လေးမှာအကျိုးစီးပွားတို့လည်းမထိခိုက်ကျွန်တော်တို့ဒီဘက်ကနေပေါ့အင်းနဲ့အားနဲ့ပြုံးနိုင်လို့ရှင်ဒီကောင်းလေးကဒီကျွန်တော်တို့ဒီတလအတွင်းမှာဟိုဒီကောင်းလေးဘောကွာပြတ်သွားမယ်ပါအခုစီးရီရှားဝိုင်းစီးရီတန်းစီမှာတောင်းတောင်းလူရိုက်ကိုညားမှာစားသောက်ကုန်နေလူရိုက်ကိုညားမှာအဲ့ဒီလိုမျိုးတည်းသူတို့မှာဖြစ်လာနိုင်မယ်ဒါပေမဲ့ဒီအချိန်မှာကျွန်တော်တို့ဖိနေနိုင်မှာဆိုတော့ဒါကျွန်တော်တို့ဒီဘက်ကဟိုတေကြီးပြတ်စီးမှုလည်းနဲမယ်နောက်ကစစ်ဘေးရှောင်နေအတွက်လည်းဒါအမြန်ဆုံးအစီပြေသွားမယ်နီလန်းဖြစ်တယ်ဒါတော့ကျွန်တော်တို့အားပေးတယ်ဘက်ထူတဲ့နေရာမှာတော့မနေ့ကလည်းတော်တော်များတယ်နော်โอ้ตีนี่มาซื้อบาละก้าวออกจี้ว่ามาบ่ไอ้ปัดชะแลมาซื้อ8:30 Face 6ลงทุบไล่เนี่ยตรุละดาตลอดๆๆโกตรุละอะเตยเตยดาเว้ยตลอดๆปะเป๊ะเซเตยดาเว้ยนาวโหลาชุบเว้ยซื้อตาบုံเว้ยโกเฟทุเลตรุละ6 5 6ลงตะคูก็อะยินลงหมูตะคาตุ5ลง10ลง15ลงอะลง20อะลงดิเกดาอะห่าတော့จูซุเลยจ้าฉะแซมมาตรุละฉะแซมมาบาบิโลเลยซอดีจู่อาจารย์แม่ยัวดิมาซุโลษิเนาะดาตรุละโหไลน์เนวมาตลอดๆๆโอ้မကြည့်တာလားဘလို့လဲတော့မသိဘူးဒီလိုအချင်းချင်းတတ်နေကြတာကြီးอ่ะဒါတော်လိုင်းရင်းလည်းမဟုတ်ပါဘူးပါเนาะမင်းတို့အဲ့ဒါလေးပြောခြင်းနဲ့တော်လိုင်းရေးဆိုတာကမင်းတို့ပြည်သူကိုစီးယုံရမှာအဲ့ဒါမင်းတို့ကတော်လိုင်းရင်းအောင်မြင်မှာမင်းတို့ပြည်သူကိုတလန်ဆိုပြီးတတ်နေလို့ကတော့မင်းတို့မြင်တိုင်းကြောက်နေနေခြင်းလားမင်းတို့ရဲ့နေရတဖြည်းဖြည်းကျင်းလာလိုက်မှာဘလူးစိတ်တရေစိတ်တွေဝင်လာတိုင်းပြည်မင်းတို့မှာအုတ်ချုပ်ဖို့လည်းအရေးချင်းမရှိလာနိုင်တော့အဲ့တော့မင်းတို့ကအမြန်ဆုံးပြတ်သုံးသွားမဲ့ဘဝတွေဖြစ်လိမ့်မယ်အဲ့တော့တကယ်လို့မင်းတို့သုံးပန်းနေမိတယ်ဆိုလဲသုံးပန်းရမရိုးရေရင်ကြီးကြီးဆက်ဆက်မှာပြီးွားလို့ကျင်မင်းတို့လောက်ရမယ့်အောင်လှုပ်ဆောင်မှာเนาะဒါ PDF ဘက်ကမိတာပဲဖြစ်ဖြစ်ဟိုဘက်အကြမ်းဘက်ကတော့ဟိုဘက်ကတော့မိတာပဲဖြစ်ဖြစ်ဒါမျိုးလှုပ်ဆောင်မှာပြီးလို့ကျင်ကိုယ်တည်းရဲ့သဘောထားကြည့်မှုကိုပြတာမှာအဲ့လိုမှမဟုတ်တော့မင်းတို့တော်လိုင်းကြီးကအလကားပဲအကြမ်းဖက်နဲ့ပုံကန်ကြီးပဲဖြစ်ပြီးတော့ဒါတူတဲ့အကျိုးတွေပေးမှာပေါ့နှရွက်ကိုဖြတ်လိုက်ဝင်းကဆိုရှာကိုဖြတ်တယ်နှရွက်ကိုဖြတ်တယ်ခေါင်းကအရေပြားလို့တလွာရင်းလွာတယ်လှီးတယ်ဒါအမတန်နဲ့ဟိုနေ့ဖြစ်ပါလေရင်ထဲမှာကောင်းမအောင်ပြောတော့မြင်လိုက်တာတောင်မှရင်ထဲနေကူးချိန်ဒီမကောင်းအလုံးကြမ်းမပါစေဗျာတိုက်ကြီးအမြန်ဆုံးအေးကြမ်းပါစေကျွန်တော်ပြောနေတာဒီတိုင်းကြီးအေးကြမ်းမို့ပြောနေတာဖြစ်တဲ့အတွက်တမ်မတော်ကြီးက
ဒါအမြန်ဆုံးလှုပ်ဆောင်ပေးပါလို့ပြောနေမယ်အားလုံးနှုတ်ဆက်ပါရအချိန်ပြည့်သွားလို့ဟုတ်ကဲ့ပါဒီဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်ပေးတဲ့အတွက်အားလုံးကိုကျွန်တော်အထူးကျေးဇူးတင်ပါတယ်ပြီးရင်ကျွန်တော်ရဲ့ channel လေးကို subscribe ပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာ